ဒီနေ့ကတော့သတင်းကျွမ်းလာပြည်နေလေးပါ။ရီမီပါတွေကိုအကျိုးလေးလိုက်ကြည့်ပြပါရစေ။ ဒါရီဆန်ပြီးတော့စီတီမတဲကိုလိုအပ်တာလေးနည်းနည်းဝင်လာပါတယ်။ပျော်ရွှင်တဲ့ရင်းကျွမ်းလာပြီးမြေကြီးကြပါလိမ့်ရှင်။